အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာမောင်ရင်သွေးစံပေါင်းဝဲရေးသားထားတဲ့ကြောက်ခဲစိုးဒလန်ဆိုတဲ့ဒလန်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကြောက်ခဲကြီးဒလန်ချုံရွာကိုရောက်လာတော့အသက်အစိတ်တင်းတင်းပြေးပြီးကြောက်ခဲကိုတောင်တွင်းကြီးနေတဲ့ကဝဲလာတာ။ကြောက်ခဲကြီးငငယ်ပေါ့စတုံးကတောင်တွင်းကြီးဈေးထဲမှာတော့လာပြီးတော့အစာတောင်းတက်တယ်။ကုံစိမ့်ပေါ်တဲ့အရက်ဆိုတော့ကြောက်ခဲလာရင်ကုံစိမ့်တွေကသားလေးရေးဆိုပြီးခေါ်လိုက်ရင်ခြာကနေလှိလာပြီးကျွေးသမျှစားတော့တာပဲတောင်တွင်းကြီးမျိုးရဲ့လမ်းမကြီးပေါ်မှာသူ့အမည်တွေ့ရတတဲ့လမ်းပေါ်မှာအနေများလို့သူ့ကိုစားနောက်ပြီးကြောက်ခဲလို့ခေါ်ရကနေနမဲတွင်သွားတယ်ထင်ပါတယ်လူတွေနဲ့လက်ပွန်းတတိနေလာခဲ့တဲ့သူ့ကိုအရွယ်ရောက်လာတော့ပိုင်ရှင်တွေကအလုတ်ခိုင်းကြတော့တာပေါ့စင်တစည်းကိုအလုတ်ခိုင်းဖို့အတွက်ဆိုရင်လူနဲ့လက်ပွန်းတတိနေတဲ့ယုံနဲ့ဖြစ်တာမဟုတ်ဘူးထိုက်တဲ့နဲ့လေ့ကျင့်သင်ကြားမှုတော့ရှိရတာပဲကြောက်ခဲကတိတ်ပြီးသဘောကောင်းလေးမာတဲ့ကောင်းဆိုတော့လုပ်ငန်းခွင်မှာတကယ့်ကိုအားကိုးရတဲ့တန်းဝင်စင်တစည်းဖြစ်ခဲ့တယ်။စင်ဆိုတဲ့အမျိုးကဘာမှမဟုတ်တာလေးကိုနားတက်ကျင်တက်တယ်။တနတ်မကြောက်တတ်ပေမဲ့လေးကွာကိုတော့တေလတ်အောင်မုန်းတယ်။လေးကွာဆိုတာသူတို့အတွက်တော့ရုံကြောင်ကြီးတစ်ခုလိုသတ်မှတ်ထားကြတယ်ထင်ပါရဲ့။ဖြစ်ချင်တော့တောထဲမှာမုန်းကြနေတဲ့အချိန်ကြီးကိုတောင်ရတဲကတားဖာနေရောက်ကလေးကွာနဲ့ပြက်ခဲ့တယ်။သူမုန်းကြနေတဲ့အချိန်ကသူ့ကိုအရေးကောင်းကောင်းတစ်ပင်ကြီးမှာမုံထူးတွေခတ်ထားခဲ့တာပါ။တောင်ရတဲကသားဖာရဲ့လက်တရမ်းမှုပေါ့။သူ့ကိုလေးကွားနဲ့ပြစ်ခဲ့တဲ့သားဖာကိုတေချာမှတ်ထားပြီးမုံတိတ်လို့တောထဲလွတ်ထားတဲ့အချိန်မှာသွားပြီးတော့နင်းတက်ခဲ့တယ်။အဲ့ဒီကလေးကကြောက်ခဲမှာဇာကလေးနဲ့ဖြစ်လာတယ်။အဲ့ဒါလို့ဇာကလေးနဲ့ဖြစ်ဖို့ကတရားခံရှိတယ်။ဦးအောင်မောင်လက်ထဲရောက်တော့တခင်အစ်စ်နဲ့နေရတာကိုသူ့သဘောကျတယ်။စင်ပိုင်ဦးအောင်မောင်ကလည်းသူ့ကိုတကယ်အားကိုးတယ်ဦးအောင်မောင်တို့လက်ထဲမရောက်ခင်ကကြောက်ခဲရင်ဘက်သေးကိုအကျဉ်းကျဉ်ဝေဒနာတွေထဲပေးခဲ့တာခံခဲ့ရတယ်။ပထမပိုင်ရှင်နဲ့သူ့ရဲ့ပထမဦးစီးတို့ရဲ့အပြန်အလှန်ပညာပြတဲ့ပွဲမှာကြောက်ခဲကမိစားပင်ဖြစ်ခဲ့ရတယ်။အိမ်မှာပြီးတော့တည်ငြိမ်ရဲရင်နဲ့အလောက်ခွေမှာမခုမကက်တတ်ဘူး။တခြားစင်တွေထက်လှုပ်အားကောင်းတော့စင်ဦးစီးကလည်းလှုပ်အားခါကိုပို့ပြီးတော့လှုပ်ချင်တာပေါ့။ပထမစင်ပိုင်ရဲ့အတွေ့ကသူ့စင်ကလိမ့်မာပြီးသားကြိုက်တဲ့သူစီလို့ရတယ်။လာစာနေလို့မစီကျင်နေပါစေဆိုပြီးလာစာကိုတိုးမပေးခဲ့ဘူး။စင်ဦးစီးကလည်းအမျိုးမျိုးပညာပြတာပေါ့။ဘလောက်ထိလုပ်တယ်လဲဆိုရင်လူစိမ့်ဆိုရင်ရန်သူလို့ထင်အောင်ကိုတင်ပေးခဲ့တာ။နောက်ပြီးတော့ကောက်ရိုးထုံးတွေကိုလူပုံဖြစ်အောင်လုပ်တယ်။ပြီးတော့အဝတ်စားတွေကိုဝတ်ပေးပြီးလူကိုနင်းတက်တဲ့ပညာကိုတင်ပေးခဲ့တယ်။ဖယုံတီးကိုပြစ်ချပြီးအစွေနဲ့ထိုးခွဲခိုင်းတယ်လေ။ပိုင်ရှင်တွေအလစ်မှာကြက်သွေးနဲ့အရက်တွေတိုက်တယ်။နောက်တော့အလုပ်ထဲမှာအဆင်မပြေလို့ဦးအောင်မောင်လက်ထဲကိုလျှော့စင်းနဲ့အတင်းထိုးရောက်ခဲ့ရတဲ့အထိကိုဖြစ်ရောဦးအောင်မောင်လက်ထဲရောက်တော့ကြောက်ခဲရဲ့ဇရိုက်တချို့ကိုပြင်ခဲ့ရတယ်ပြင်ရမယ်လေအေးကိုနဲ့မောင်ဝင်းဆိုတာမွေးကလေးကဆင်အုပ်ထဲမှာနေခဲ့တဲ့ဆင်ဦးစီးညီအကိုရင်းမငြိမ်ရင်နာသွားမှာပေါ့ကြောက်ခဲကလည်းလူလောက်ကိုတည်တယ်အေးကိုနဲ့မောင်ဝင်းရဲ့စကောင်းနားထောင်တတ်တယ်အေးကိုထက်ညီဖြစ်သူမောင်ဝင်းကိုပို့ပြီးတော့ခင်တယ်မောင်ဝင်းကငယ်ရွယ်သူဆိုတော့စိတ်မြန်လက်မြန်ရှိလာတယ်လေဒါကြောင့်ထင်တယ်မောင်ဝင်းဒေါသဖြစ်ပြီးဟေးဆိုရင်တီးထွက်ကြတဲ့အထိကြောက်ရတာအီကိုကညီဖြစ်သူညားတယ်သူကပဲချိတ်လောက်ပြီးမောင်ဝင်းကိုဦးစီးလောက်ခိုင်းတာများတယ်ပဲချိတ်ကပို့ပြီးတော့ပင်မနဲ့လေစိတ်အောက်ကနေခြေကျင်လိုက်ရတာများတာ哦ခရီးဝေးမှာစင်ပေါ်ကနေစီးပြီးလိုက်ရတာဇကြတဲ့လွတ်ထားလို့လိုက်ကောင်းရင်ညီအကိုနှစ်ယောက်တချင်းတန်မြန်ဆိုပြီးမိုးမလင်းခင်တောတိုးကြတယ်သူတို့ညီနောင်ရဲ့တောတိုးတန်ကရှုမာတွေကတစီတောင်ထွက်ပြေးရမယ်ပုံပဲလူတွေကစောသမားလေးတွေတချင်းဆိုတာစင်တွေနဲ့ဦးစီးတွေကြားကအမတ်တင်ကြတာတစ်ခုပေါ့သူတို့ညီကိုနှစ်ယောက်တချင်းတန်ပြန်ဟဲပြီးဟေးဆိုရင်ကြောက်ခဲကတော့ကြိုခြုံချကတိုးထွက်လာတယ်ကြောက်ခဲကိုလူသက်ဖူးတဲ့လက်စာကြောင့်သူတို့ညီနောင်ကအလစ်မပေးတတ်ဘူးဇကြက်ကွင်းကထွက်လာတဲ့ကြောက်ခဲကိုညာဘက်ကနေဝင်ပြီးတော့ထူးဖြုတ်ရတယ်ထူးဖွင့်ပြီးတော့တက်ကွင်းစီရောက်တော့လေလုံးကြီးကအရှိရုံးမကနေပြုတ်ထွက်လာပြီးအေကိုကအသက်20မောင်ဝင်းက18နှစ်ဒီနှစ်တဝိုက်မှာတော့အငယ်ဆုံးစင်ဦးစီးတွေပဲတကယ့်ကိုသွေးကြွနေတဲ့ fighter လေးတွေပေါ့ညနေဆောင်လို့အလုတ်သိင်းရင်စားမကြီးလုံးလေးတွေကျွေးပြီးညီကိုနှစ်ယောက်သာဒိုးနယ်တွေနဲ့ပတ်သက်ကချောင်းထဲမှာသူ့ကိုရေချိုးပေးကြတာနေ့တိုင်းပဲသူ့မှာစင်စိုးလက္ခဏာတွေတချို့ကအထင်းသာပါနေတော့စင်သမားတိုင်းကတတိထားဖို့ဦးစီးညီနောင်ကိုတတိပေးကြတယ်သူ့ဆွေကကြက်နင်းလေခက်ထန်ကြမ်းတမ်းနဲ့ဇရိုက်တော်ပြတာပဲမျက်လုံးကြည့်ပုံကကြည်ကြည်လင်လင်သိပ်မရှိဘူးတခုခုဆိုရင်စိတ်တူတာကအရှင်ပဲ
စင်ပိုင်ဦးအောင်မောင်ကလည်းသူတို့ညီကို၂ယောက်ကိုတာသမီအရင်လိုတန်ရုံးစင်ထားတော့အဆင်ပြေကြတယ်။တောထဲရောက်ရင်တောပန်းလေးတွေမကြာခဏခူးပြီးဦးစည်းကိုပေးတတ်တယ်။သူပန်းခူးပေးတဲ့နေ့ဆိုရင်သိကြပြီ။အိမ်မှာဖယားပန်းအိုးနွမ်းနေလို့ပဲ။သူတို့ညီနောင်နဲ့အဆင်ပြေနေတဲ့ကြောက်ခဲကြီးကိုစင်ပောင်ဝဲမြို့ကဓာတ်တော်လှည့်ဖို့လာငှားကြတယ်။ဦးအောင်မောင်ရဲ့အိမ်မှာဧည့်သည်၂ယောက်ရှောင်းနေတယ်။ဧည့်သည်တွေကလည်းကြောက်ခဲပါမှာပြန်မယ်ဆိုတဲ့ပုံနဲ့ဦးအောင်မောင်နဲ့စင်ပောင်ဝဲကဧည့်သည်တွေကတော်တော်လေးကိုခင်မင်ကြတဲ့ပုံပဲဦးလေးအောင်မောင်ရဲ့စင်တဲတိုက်ခါစင်တွေပဲသူတို့ကလူကျင်ကြတာလူကျင်ကြမှာပေါ့ဦးအောင်မောင်ကသဘောကောင်းတယ်လေပတ်စံထက်မိတ်ဆွေကောင်းကိုပို့ပြီးတော့တံပိုးထားတတ်တဲ့သူပင်နိုင်ဖောက်တယ်လို့ဖြစ်နေကြထင်မရဲ့စင်တဲတိုက်မှာစင်မနှစ်စီးကမိနေတယ်လို့ဆိုတော့ကြောက်ခဲမှမဟုတ်ရင်တခြားစင်နဲ့အဆင်ပြေမှာမဟုတ်ဘူးကြောက်ခဲကိုမြင်ကလေးကဧည့်သည်တွေရဲ့ရှင်ထဲမှာလည်းကျင်းနေတဲ့ပုံပဲတော်ရဲကပြန်လာကလေးကသူတို့တွေအကဲခတ်နေကြတာဧည့်သည်တွေကဥအုံးမကိုစွပူဇာကြတာပေါ့ကြောက်ခဲရလေသူ့ကိုခေါ်စီခြင်းလို့ထမရဲ့ဧည့်သည်တွေကိုစတိုင်ပြင်းနေဦးနေပြတာဟေးပြက်စုံနဲ့ပြက်ပဲ့မင်းတို့ညီနောင်စင်ပောင်ဝဲကိုလိုက်ရမယ်ဓာတ်တော်လှည့်ပွေအစင်ပြေအောင်လှုပ်ပေးလိုက်ကြကွာဟုတ်လားတကယ်ဆိုရင်တော့လိုက်မှာနော်လိုက်ချင်ကြတာပေါ့သူတို့ညီနောင်ရဲ့ဘဝကတော်ရဲမှာပဲနေခဲ့ရတာလေသူတို့လည်းမျိုးပြရဲ့အငွေ့အသက်ကိုခန်းစားကြမှာပဲကြင်လာကြကွာဘာကြီးမင်းတို့ညီနောင်ကိုစင်ပောင်ဝဲကလူတွေနဲ့မိတ်ဆက်ပေးမယ်ငငယ်ကလေးကသူတို့ညီနောင်ကိုဦးအောင်မောင်ကပြက်စုံနဲ့ပြက်ပေးလို့ခေါ်တာအငယ်ဖြစ်တဲ့မောင်ဝင်းကရောင်ပေစုနဲ့အကြီးဖြစ်တဲ့အေးကိုကစပင်းဆုပ်ဖွားနဲ့သူတို့ညီနောင်သာစင်ပောင်ဝဲရောက်ရင်ဝိုင်းငေးကြမှာတာဇန်ညီနောင်လို့ခေါ်ကြလိမ့်မယ်ခေါ်ခြင်းတယ်လို့ခေါ်ပြဿနာမရှိဘူးအရေးကြီးတာကမျိုးရောက်ဖို့ပဲလေသူတို့ဘွေကောင်းစားလာတဲ့ဝတ်ဆင်ပြီးခရီးထွက်ကြဖို့အသင့်မယ်စင်ပါဝဲနေတယ်ဝင်လိုက်တော့သူတို့ညီနောင်အတွက်အရာအလုံးကထူးထူးဆန်းဆန်းဖြစ်နေတယ်။နောက်ခုလက်ကချောင်းကောက်ရွာမှာဝင်ပြီးတရက်အနားယူရင်စင်ပိုင်ဦးအောင်မောင်မိတ်ဆွေတို့ရဲ့အလူမှာရှင်လောင်းလှည့်ပေးခဲ့တယ်။အိမ်မှာလုံးလုံးချက်လိုက်ကြတာချောင်းကောက်တရွာလုံးပဲ။ကလေးတွေစီးကျင်နေဆိုလို့အပူကက်လုံးလုံးပေးစီခဲ့ရသေးတယ်။စင်ပါဝဲမျိုးရဲ့အငွေ့တက်ကိုရတော့ဦးစင်းညီနောင်ရဲ့ရှင်ထဲမှာပျော်လွန်းလို့ဇို့အတင်းနှင်ပြီးမြို့ထဲဝင်ဖို့လှုပ်တယ်။ကြောက်ခဲကြီးကတော့တိတ်မထူးဆန်းတော့ဘူးလေမြို့ပြဆိုတာသူနဲ့မှမဆိုင်တာမြို့ထဲမဝင်ရသေးဘူးလော်ကြီးနဲ့អော်တဲ့သူကអော်ဦးစီဒိုးပတ်တွေနဲ့ရက်ွက်အလိုက်ကြိုးဆိုးကြတာနေတဲ့လူတွေမှမဟုတ်ပဲမင်္ဂလာစင်တော်ကြီးကြောက်ခဲရောက်ရှိလို့လာပါပြီစင်ကြီးလက်မှာဆိုလို့တတ်မှတ်နေရများကပဲကြိုးဆိုးကြပါခင်ဗျာကောဘကလူကြီးဘာကြီးဆန်အောင်ကလည်းမြို့ကတောင်းတနေတဲ့စင်ကြီးပါလာလို့ပြောနေတဲ့ပုံပဲမြို့ထဲရောက်တော့ငါဆိုရှင်စီတော်မြတ်ကြီးကိုဖူးခွင့်ရကြပြီ။တောင်ပန်မုတ်ပေါက်ကနေကြောက်ခဲကြီးလည်းဖယားကိုတိတ်ချဥတိုင်လို့မြို့ကံပြည်သူတွေကကြောက်ခဲကြီးအတွက်အစာတွေလာပြီးပို့ကြတာအများကြီးပဲ။စင်ဦးစင်းညီနောင်ကလည်းပျော်လို့ရွှင်လို့ပါပဲ။သူတို့ဖယားကောဘကအဖွဲ့ကကျောင်းတဲ့ကျောင်းဝိုင်းထဲကမကြီးပင်ကြီးအောင်မှနေရာချပေးထားတယ်။နေရာစိမ့်လူစိမ့်ဆိုရင်စင်တွေကတိတ်ပြီးတော့တရေထားတယ်။သူတို့ကကြောက်တက်လန့်တက်တယ်တချို့ကမမှုယူယူနဲ့ဆင်းနာလာပြီးကိုယ့်ရုပ်ကာယလှုပ်တက်တော့ကြောက်ခဲကိုမျက်ခြေမပြတ်စောင့်ကြည့်နေရတယ်။ဆရာတော်ရဲ့ကျောင်းပေါ်ကိုဦးစည်းညင်အောင်တက်ပြီးတော့ဂါရပြုတ်ယုံကတော့ယုံရှိသေးတယ်။ကြောက်ခဲကခန္ဓာမငြိမ်ဘူး။တကိုင်းတွေကိုလိုက်ချိုးကြံရိုးတွေနဲ့လူတွေကိုလှမ်းပြက်လှုပ်တယ်။သူ့ကိုကြည့်တာမကြိုက်လို့မဟုတ်ဘူး။တချို့ကပွေလီတယ်။စင်းဆိုရင်ရန်စချင်ကြတာ။ထူးခတ်ပြီးတော့ခြိထားလို့တော်သေးတယ်။ဂောဘကလူကြီးတွေကဆင်လာကြည့်တဲ့သူတွေကိုငြိမ်ငြိမ်ကြည့်ဖို့တတိပေးကြတယ်။ဒါပေမဲ့မရပါဘူး။တချို့ကပါဇက်စည်းကမ်းရှိရမှာမဟုတ်တာ။အခုလဲကြောက်ခဲကိုပေါက်တက်ကြရပြောလိုက်ပြီထင်ပါရဲ့။စင်ထင်းညီနောင်အတွက်ထူးဆန်းနေတာကသူတို့စကားထက်ကျောင်းတိုင်ဆရာတော်ရဲ့စကားကိုကြောက်ခဲကြီးကပို့ပြီးတော့နားခံတာပဲ။ဆရာတော်ဦးတူမနာကဟေ့ကောင်တားကြီးကြောက်ခဲငင်းငင်းနေလို့အတန်ပေးလိုက်ရင်သူကငိမ့်နေတာပဲ။နောက်တနေ့မနက်စင်းနိုင်ထိုးတော့ကြောက်ခဲကြီးကိုမြစ်စိတ်ကမ်းမှာရေးချကြတယ်။စင်ပောင်ဝဲမျိုးဆိုတာစင်နဲ့သမိုင်းချီပြီးအမိတွင်နဲ့မျိုးဆိုတော့စင်ပောင်ဝဲမျိုးသူမျိုးသားတွေကစင်းဆိုရင်ချစ်ကြတယ်။ရေစိတ်ရေချိုးစနတော်လူတွေကနောက်ကနေတန်းစီပြီးလိုက်လာကြတာ။နောက်ကနေလိုက်လာတဲ့လူတွေများလုံးလို့လော်နဲ့អော်ပြီးတော့တောင်တတိပေးရတယ်လေ။မျက်စိမှာရေပြင်းကျဲကိုမြင်တော့ကြောက်ခဲကြီးကအကြံထုတ်ပြီးထင်မရဲ့။စင်ထင်းညီနောင်ကမျက်စိမှာရေမချဘူးတော့သူတတိတစ်ချက်လွတ်သွားတယ်။ကြည်နေတဲ့မျိုးသူမျိုးသားတွေကလည်းမျက်ခြေမပြတ်ကြဘူး။အေးကိုကိုနှမောင်းနဲ့ဆွဲယူပြီးနင်းမို့ကြိုးစားတယ်။လက်မြလာတဲ့မောင်ဝင်းကဥကင်းကိုချုံးနဲ့တမချလိုက်တော့စသလိုနောက်သလိုသူမဟုတ်သလိုလိုနဲ့
နေကင်းဘက်လမ်းကြောင်းထွက်ကြတော့အင်တွေကထွက်ပြီးအစာတွေကျွေးကြအလူငွေတွေထည့်ကြနေပြောစရာကြီးပါပဲဒီလိုစင်တွေလာလို့ကျွေးရလှူရရင်ကိုပြောနေကြတာလေကြောက်ခဲကြီးကလည်းပွေးလေးတယ်အလူငွေမြမြထည့်တဲ့အိမ်ဆိုရင်ဥတိုင်ပေးတယ်နေရင်တော့မရအောင်နော်ဓာတ်တော်လှည့်တဲ့လမ်းကြောင်းပေါ်ပတ်တာနဲ့မိုးကိုချုပ်ရောနောက်တနေ့မနက်စင်နိုင်ပဲရှိသေးတယ်အနေနဲ့ရရက်ကဖယားဖူတွေကကြောက်ခဲကြီးကိုလာကြည့်ကြတယ်ပါလာတဲ့ကြံရိုးငပြောသေးတွေပုံလို့ပါပဲကြောက်ခဲနားမှာဝိုင်းအောင်နေတဲ့လူအုပ်ကြီးကလည်းမနှဲလာဘူးအစာအသင့်သင့်ကျွေးပြီးကြောက်ခဲကြီးကိုမင်းဝတ်တစားဆင်းလိုက်တော့တကယ်ကိုလှနေတာပဲအစွဲကြီးမှာတော့ရွှေချီထူးအလှတွေနဲ့ကြောက်ခဲကြီးကိုတက်တော်ပင့်ဖို့ဗန်ပွေးကောက်ခင်းထားတဲ့အပေါ်ကနေကော်စောအုပ်ပြီးမှန်ပြတ်သက်ကြီးတင်လိုက်တယ်ဖယားငါးစုရဲ့တောင်ပန်းမုံမှာညံထိုးပြီးဥက္ကဋ္ဌကြီးနဲ့ကောဘကလူကြီးတွေကတက်တော်တွေပင့်ပြီးပြတ်သက်ထဲမှာစံမြန်းစီကြတယ်တမျိုးနယ်လုံးကဖယားဖူးပြိသက်တွေနဲ့မြုပ်ကန်တွေလည်းကြက်ပြတ်မကြပါပဲလုံးဝကိုတိုးမပေါဘူးအဒီနေ့ကတော့ဖယားပွေးစည်းတန်းကနယ်လေဈေးတယ်တွေပတ်စံအပေါင်လိုက်ပဲစနပွဲဈေးတယ်တွေကလည်းကြောက်ခဲကြီးရဲ့ကျေးဇူးအသိရလေရက်ွက်လိုက်ဝက်အသင်းတွေရင်းခွက်တွေကလည်းကားတွေနဲ့မိညီမင်းသားအခမ်းအနားတွေနဲ့စီတော်ကြီးကလည်းရှဲမရှဲအေးကူနဲ့မောင်ဝင်းတို့အတွက်တော့ပထမဆုံးအတွေ့အကြုံပဲဒီလောက်များတဲ့လူအုပ်ကြီးကြောင့်သူတို့ညီနောင်တယောက်မျက်နှာတယောက်ကြည့်ပြီးတော့စိုးတထိတ်ထိတ်ကြောက်ခဲကြီးသာအလန့်တကြားနဲ့အမားတစ်ခုကိုလှုပ်ခဲ့ရင်သူတို့ညီနောင်အတွက်မတွေးရစရာပေါ့ပရိသတ်တွေကလည်းမကြောက်ကြအောင်ကြောက်ခဲကြီးအနာကိုတိုးပြီးတော့အစာကျွေးကြသေးတယ်။ဂောဘကလူကြီးတွေရဲ့စကားကိုသူတို့လက်ခံရပြီလေ။တကယ်လည်းဟုတ်နေတာပဲ။စင်ပါဝဲမြေကိုနေဖယားငါးစုကိုဥတိုက်ပြီးရင်စင်တွေဖယားတရားသိလိမ့်မယ်ဆိုတာဟုတ်နေတယ်။စင်ပါဝဲဆိုတာစင်နဲ့သမိုင်းတွင်နဲ့မျိုးဆိုတော့စင်တွေနဲ့ကမိသားစုလိုဖြစ်နေတယ်ထင်ပါရဲ့။စည်းကံတော့အရှိသား။ဟိုနေရာရက်ဒီနေရာရက်တော့မလုပ်ရဘူး။ဖယားတောင်ပတ်မုတ်ကစထွက်တာနဲ့သမတ်ထားတဲ့လမ်းအတိုင်းတရွေ့ရွေ့နဲ့မြူးလေသွားရတာရှင်တထိတ်ထိတ်နဲ့ဓာတ်တော်ရိစင်ပေါ်ကနေပြန်ပြန့်သွားမှာပဲသူတို့ညီနောင်တက်ပြင်းချနိုင်တော့တယ်ချက်ချင်းမပြန်ချသေးပဲဖယားပွဲမှာသူတို့ညီနောင်ပြောခဲ့ကြတယ်ဆရာတော်ဦးသူမနာကိုလည်းခြေစောလက်နဲ့ပြုစုပေးကြသေးတယ်ဆရာတော်ကိုသူတို့ညီနောင်ခြေသလုံးနှိပ်ပြီးကုသိုလ်ယူတဲ့အချိန်မှာဆရာတော်ကမိန်နေဟဲ့စင်ထဲညီနောင်ကြောက်ခဲကိုမင်းတို့ရှော့မတွန်နဲ့သူကတခြားစင်တွေထက်အမှတ်တဲကြီးကြီးတယ်နော်တင်းမဘေးကဟုတ်ပါတယ်သူကလူသက်ထိုင်ုံနဲ့မကဘူးသူကြောင့်ထိမိခိုက်မိဖြစ်ခဲ့တာတွေလည်းမနှဲပါဘူးဖေယအေးကူရဲ့လျှောက်ထားချက်ကိုဆရာတော်ကောင်းတငိမ့်ငိမ့်နဲ့စဉ်းစားပြီးတော့လက်ဖွဲတစ်ခုစီကိုရိုင်းချီပေးလိုက်တယ်နောက်တနေ့မနက်စောစောဌာနေကိုပြန်မှုပြင်ဆင်ကြပြီးဆရာတော်ကိုကတော့ကြတယ်ဖေယငါးစုကိုဥတိုက်ကြတော့မြို့သူမြို့သားတွေလာပြီးနှုတ်ဆက်ကြတယ်ဖေယကိုဥတိုက်ပြီးပြန်ထားတော့ကြောက်ခဲကြီးကတနာစရာပါပဲစီအရိုရဲ့ចောင်းတော်ဘက်ကိုလှည့်ပြီးဝမ်းကောင်းတန်ပါအောင်អោချလိုက်သေးတယ်။မြို့သူမြို့သားတချို့ကလက်ဆောင်တွေလာပေးကြရင်ကြောက်ခဲကြီးနဲ့ထတ်တူဝမ်းနဲ့နေကြတယ်။ပြန်ကျင်စိတ်မရှိတော့ဘူးထင်ပါရဲ့။အချိန်တန်လို့အိမ်ပြန်ရတဲ့ဧည့်သည်တော်ကြီးနဲ့အိမ်ရှင်တို့အလွမ်းတွေတည်နေကြပြီ။ကြောက်ခဲကြီးကိုမြင်ခဲ့ဘူးသူတွေဒီနေ့အထိမှတ်မိနေကြသေးရဲ့လေ။ကြောက်ခဲကြီးတင်အိမ်မပြန်ကျင်တာမဟုတ်ဘူး။စင်သေးညီနောင်လေးမြို့သူမြို့သားတွေရဲ့အဲဝတ်ခြေပုံမှုကိုတန်းတားမိကြတာပဲလေ။နေတုံလေးကန်နေတဲ့ခြေလန်းတွေနဲ့မျိုးကနေမနှဲထွက်လာခဲ့ရတယ်။မျိုးသူမျိုးသားတွေရဲ့ရှစ်ထဲမှာကြောက်ခဲကြီးကိုဘလို့မှမေးလို့ရှာမှာမဟုတ်ပါဘူး။ကြောက်ခဲကြီးကိုစီးတဲ့ရောင်းပေးစုမောင်ဝင်းလေးကိုလည်းတတိယမှတ်မိနေခဲ့ကြတာပေါ့။မှတ်မိဆိုရင်ဒီနေ့တည်းသူတို့အကြောင်းတွေပြောနေကြတော့မျိုးကိုရှောက်ဖူးသမျှဆင်တွေထဲမှာကြောက်ခဲကြီးကအချောဆုံးလို့ဆိုရမယ်။မျိုးကပေးလိုက်တဲ့ကြံရိုးစည်းတွေကလည်းကြောပြင်ပေါ်မှာပကတ်ထဲမှာအပြည့်ပါပဲ။ဒလန်ချွန်ရွာကိုပြန်ရောက်တော့တကွေးနဲ့မှအလုတ်ပြန်လုပ်ကြတယ်။ကြောက်ခဲကြီးကအရင်လိုမဟုတ်တော့ဘူး။အမူအရာတချို့ပြောင်းတက်လာတယ်။လွမ်းတလို့ဆွေးတလို့ဝေဒနာကြီးနဲ့အလုတ်လုံနေရတာ။ကြောက်ခဲတင်လွမ်းတက်တာလား။စင်ထင်းညီနောင်လည်းအလွမ်းတွေကိုစီနေပါ။အချိန်ကာလတစ်ခုတော့ကြောက်ခဲရဲ့အလွမ်းတွေပြေမယ်မထင်ဘူး။စင်တွေဟာသူတို့ရှင်ထဲမှာအလွမ်းဝေဒနာတွေဖြစ်သွားရင်အချိန်အကြာကြီးခံစားနေတတ်တာ။ဒါကြောင့်လဲဦးစည်းညီနောင်ကကြောက်ခဲကိုအရင်ကထပ်ပို့ပြီးခရုဆိုင်တဲ့ပါနတဲ့စင်ထင်းညီနောင်ကဓမ္မဆိုင်ကျွေးရင်ကြောက်ခဲတခါစားဖို့အသင်ထုံးထားတဲ့ညထုံးထဲမှာစားပတ်ပြီးတော့ကျွေးကြပြန်တယ်။ဒါစင်ထင်းတွေရဲ့မာယာလို့ပြောရမှာပဲ။ခက်ပိန်ပိန်အယံမြင့်မြင့်ကြောက်ခဲကြီးတော်တော်အကြီးအယောင်တက်လာတယ်။စင်တွေရဲ့မုံချားချိန်ကိုတိတိကျကျမှတ်ထားလို့မရဘူး။အလုံးလုံးနေရင်မုံစလာတယ်။လူသူအတော်လာနေတဲ့တောထဲမှာနောက်ထုခက်ပြီးတပင်ရိတ်ကောင်းကောင်းမြင်းကြီးကြီးမှချီထားလိုက်တယ်။ဘေးမှာမပြတ်မင်းမွေထားပြီးစင်ထင်းညီနောင်တိတ်ချာစောင့်ကြည့်နေကြတယ်။
မုံတိတ်သွားမှအလုတ်ပြန်လုတော်လေအကောင်းတိုင်းပါပဲသူတို့ဆွဲနေတဲ့တက်ကွဲမှာစင်တွေစုစုပေါင်းအစီး20လောက်ဝင်းတိုးထွက်စီကားလာတယ်တထုတ်ရာသီကောင်းလာတော့စင်အစ်စ်တွေရောက်လာကြတာပေါ့ရေးဆက်မကုန်လို့လားကြောက်ခဲကြီးရဲ့ပထမအောင်ဆုံးစင်ထင်းကတခြားဆင်မတစည်းနဲ့တက်လာဆွဲတယ်ကြောက်ခဲကြီးကလည်းမှတ်မိနေတယ်တခင်အောင်ကလည်းကြောက်ခဲကိုမြင်နိုင်သူ့စိတ်ထဲမှာအားနာနေတယ်သူတင်ပေးတဲ့အကျင့်ဆိုးကစင်ထင်းညီနောင်ရဲ့လက်ထဲမှာတကားမှမပြဘူးသေးဘူးကြောက်ခဲကြီးလူသက်ဖို့တင်ပေးတဲ့အကွက်ကရိုးရှင်းနေနှမောင်းတဲ့လူကိုလိန်ချုပ်ပြီးအဆွေးနဲ့ထိုးတယ်ပြီးရင်ပြားနေအောင်နှင်းချတယ်အတိတ်စီကိုတတိပြန်ရနေတာကတော့ပထမဆုံးဦးစီးရောကြောက်ခဲရောအတူတူဖြစ်နေမယ်လူကတတိလက်လွတ်နေပြီမဲ့စင်ကတတိလက်လွတ်ဘယ်တော့မှမနေဘူးစင်းဆိုတဲ့တရဝါတွေထဲမှာတတိအကြီးဆုံးလို့ဆိုရမယ်ညာပိုင်းစင်ချောင်းစကြက်ရောက်ရင်တခင်အောင်စီးနေတဲ့ဆင်မရဲ့အနာကိုကြောက်ခဲသွားတတယ်။ပထမဦးစီးရဲ့ဆင်မနဲ့ကြောက်ခဲတို့အတော့ကိုအဆင်ပြေနေကြပြီ။ညံရင်မြင့်နဲ့ကြောက်ခဲပဲလေ။တခင်ရဲ့အလိုက်ထိုက်ကိုသိတာပေါ့။အကျင့်ဖြတ်ခဲ့တဲ့ပထမဦးစီးကိုမြင်နိုင်သူ့ရဲ့စိတ်ထဲမှာနာကျင်နေတယ်။လူလိမ္မာတို့အမျက်ကဘယ်တော့မှအပြစ်မထွက်ဘူး။ဆင်မလေးကိုသူ့ချစ်လို့အနာကိုရှောင်အောင်တွားခဲ့တာမဟုတ်ခဲ့ဘူး။သူ့မှာအကြံတစ်ခုရှိနေတယ်။သူ့မျော်လင့်တဲ့နေ့ကိုရှောင်လာပြီ။ပထမဆင်ဦးစီးနဲ့လူနှစ်ယောက်ရင်ကျက်တွန်ချိန်ကြီးရောက်လာတယ်။သူတို့ဆင်မတွေကောက်နေတော့အချိန်ကောင်းပါပဲ။ပထမဦးစီးရဲ့အနာကိုသူမသိမသာတိုးကပ်ကြည့်တော့အဆင်ပြေတယ်။နှမောင်းကိုပထမဦးစီးကလာပြီးပုတ်ပြီးတော့သူ့မျက်ရည်တွေကျလာတယ်။ပထမဦးစီးလည်းသူလုပ်ခဲ့တဲ့အပြစ်တွေကိုပြန်ပြောပြီးမျက်ရည်တွေကျလို့နှမောင်းနဲ့ပွေဖက်ပြီးမျက်ရည်စာတွေကိုဆန်းတယ်။အတော်လေးကြောင်ပွေဖက်ပြီးတော့ငိုကြတယ်။သူတို့မျက်ရည်တွေကမြေကြီးပေါ်တော့ကျတဲ့အထိပါပဲ။ရုတ်တရက်လုံလိုက်တဲ့ကြောက်ခဲကြီးရဲ့လှည့်မြန်ပုံကဟန်တားချိန်တော့မရလိုက်ဘူးခလန်းလန်းကမြင်နေရတယ်တခြားစင်ဦးစီးနှစ်ယောက်ကလည်းကဲထုတ်ဖို့ပြေးသွားရင်ပြားတော့အောင်နင်းခံလိုက်ရတယ်စင်ဦးစီးညီနောင်တော်ရဲရောက်သွားတော့ပူပူနွေးနွေးအသက်ခံထားရတဲ့အလောင်းသုံးလောင်းကိုတွေ့ရတယ်ရွာကိုပြန်ပြီးအချိုးချောင်းပြောတော့ရွာကလူတွေလိုက်လာကြတယ်အလောင်းတွေကောက်ပူကင်းအတွက်တက်ဆိုင်ရာကိုအကြောင်းကြားလိုက်ကြတယ်စင်ထင်းညီနောင်ကြောက်ခဲကိုအပူတပြင်းလိုက်ရှာကြတယ်အချိန်သာကုန်သွားတယ်မတွေ့ရသေးဘူးကြောက်ခဲလေလူသုံးယောက်ကိုတက်ပြီးတောနဲ့ထဲကိုရှောင်းနေဟန်တူတယ်။ဒါပေမဲ့သူ့ဦးစီးဟောင်းကိုတက်ခဲ့တဲ့နေရာကိုညာတိုင်းလာပြီးတော့ငိုရင်းဝမ်းကောင်းတန်ကြီးနဲ့တစ်ချက်တစ်ချက်အော်တက်တယ်။ရဲတပ်ဘက်ကြာမှကြောက်ခဲကိုလိုက်ရှာနေတဲ့အဖွဲတစ်ဖွဲကတွေ့လိုက်တယ်။တွေ့တော့လေဘသူကိုမှအကက်မခံဘူး။စင်ထာနဲ့ပါရဲဆိုတဲ့စင်ဖန်းသမားတွေပါပါလာကြပြီ။စင်ဖန်းသမားတယောက်ကဒေါသထွက်ပြီးတော့တပည့်အကွယ်ကနေလှန်နဲ့ပြစ်ထိုးလိုက်တယ်။နှံကိုနှမောင်းနဲ့ဖမ်းဆွဲပြီးတန်နဲ့ပြန်ပြစ်လိုက်တာတန်ပြစ်သူရဲ့ဘေးကနေတီတီလေးတန်ကမြေကြီးထဲကိုသုံးပင်လောက်ထိစိုက်ဝင်သွားတယ်။စင်ထင်းညီနောင်ရဲ့အဖွဲရှာဖွေတဲ့လမ်းကြောင်းကိုသူကြိုသိနေရလားအချိန်လဲတလားပြီတော့မယ်။စင်ထင်းညီနောင်ကြောက်ခင်းနဲ့မစုံရသေးဘူး။စင်နှကောမှာပွဲပေးပြီးပူဇော်ပတာကတောင်းနေရှာကြတယ်။နောက်ကရဲတွေပါတနက်ကိုစီနဲ့တချင်းတန်ပြီတော့လဲပေါ်မလာပါဘူး။အေးကုန်နဲ့မောင်ဝင်းတို့ညီနောင်လည်းအတူနေခဲ့တဲ့တန်ရုံးစင်ကြိုးမပြတ်ချင်ကြအောင်လေ။သူတို့လက်နဲ့ကြောက်ခဲကြီးကိုမနာကျင်စေခြင်းမို့စင်ပိုင်ဦးအောင်မောင်လည်းတောကရီနဲ့အိမ်မပြောနိုင်တဲ့ညရီကများလာပြီစင်ပြန်ရဖို့စရိတ်တွေကုန်တာလည်းမနေဘူးရဲတပွဲကလည်းသူတို့ကိုဘေးမှန်းခံပြီးကူညီပေးပါတယ်ရှာလို့သာမတွေ့တာညညဆိုရင်ဦးစီးဟောင်းကိုတက်တဲ့နေရာမှာလာပြီးအော်တဲ့အတန်ကကြားနေရတယ်တွားကြည့်ရင်လည်းမတွေ့ရပြန်ဘူးရွာရဲ့အရေးဖြစ်လာပြီရွာတွေကတောင်းရဝါခေါ်တော်လောက်ကန်သမားတွေတော်ရဲလဲမသွားရကြဘူးရမီရဖာတွေတာဝန်ရှိသူတွေစင်ပိုင်တွေစုပြီးတော့တိုင်းမင်ကြတယ်အဖြေကောင်းတစ်ခုကိုသူတို့ဆုံးဖြတ်လိုက်ကြတယ်ကြောက်ခဲလာပြီးအော်တက်တဲ့နေရာမှာဦးစီးညီနောင်နဲ့ရဲတပ်ဖွဲ့တွေကင်းပုံးဝင်လိုက်တယ်ဆက်စားချင်းနေပဲသူရောက်လာတယ်ပိုင်ရှင်ကတော့ရွာကိုငဲကြည့်တဲ့သဘောနဲ့ရဲတပ်ဖွဲ့နဲ့ဦးစီးညီနောင်တို့ကိုအာဏာကုန်လွှဲပေးတာဦးစီးညီနောင်ကကြောက်ခဲမှတ်မိစေတဲ့အတန်ပြုတ်လိုက်တယ်ကြောက်ခဲရဲ့ပိန်နေနေတဲ့ခန္ဓာကိုမြင်တော့သူတို့ညီနောင်စိတ်မသက်သာရှာပါဘူးရဲတပ်ဖွဲ့ကလည်းတနက်ကိုစင်းနဲ့ပြက်ကွင်းတားတဲ့နေရာမှာစောင့်လို့နေရတောင်မခတ်ဘူးလာသမျှကိုလှော်ဖို့အသင့်ပြန်ထားတယ်ရဲတပ်ဖွဲ့ကိုတနက်တွေမပြက်ဖို့အေးကိုနဲ့မောင်ဝင်းတို့အချိန်ချင်းမြစ်တိုင်းရက်ခံကြတယ်ကြောက်ခဲကြီးရဲ့မင်းမမိုက်ပါနဲ့တော့ကွာရွာကလူတွေမင်းကိုမျောနေတယ်ငါတို့စံပောင်ဝဲကိုသွားကြမယ်ဖယားငါးဆိုဖူးမယ်ဆရာတော်ကိုလည်းဖူးမယ်လေအေးကိုရဲ့ငိုတန်ပါကြီးနဲ့စကားတန်ကကြောက်ခဲရဲ့နှလုံးသားကိုလှုပ်ချလိုက်တယ်လို့ပဲကြောက်ခဲရဲ့နရွက်ကြီးတဖြက်ဖြက်ခတ်ပြီးအလံဖြူပြလိုက်တယ်ဝင်ကောက်တော့အဆင်ပြေလို့သူတို့သုံးဖို့ရွာတဲ့ကိုပြောင်းဝင်လာကြတယ်တရွာလုံးကလည်းအခုလိုပဲမျောလင်းကြတယ်လေ
ဦးစင်းညီနောင်ကလည်းသူတို့ကောင်ကြောက်ခဲကိုပြန်ရလို့ပြောနေတယ်ကျုံးနေတော့ပြန်မထည့်ပါဘူးထူးတာအပြည့်ခတ်ထားတာသူလုပ်ခဲ့တဲ့အဖြစ်အတွက်သူ့ကိုသူတန်းခတ်ဟန်တူပါရဲ့လုံးဝကိုအစာမစားတော့ဘူးဘသူမှသူ့ကိုအစာကျွေးလို့မရတော့ဘူးသူကိုယ်တိုင်ပဲအစာအငတ်ခံပြီးလောကကြီးတဲ့ကနေထွက်ခွာသွားခဲ့တယ်သူလုပ်ခဲ့တဲ့ကုသိုလ်တွေကြောင့်လောင်ဘဝတွေမှာမြင့်မြင့်တဲ့ဘုံဘဝကိုရရှိပါစေလို့ဆုတောင်းနေကြတာကလည်းတရားလုံးပဲကြောက်ခဲသေးတော့သူတို့ညီတော်ယူကျိုးမရပဲကြောက်ခဲကိုမြေမြုပ်တချို့ဖို့စီစဉ်ရတဲ့အချိန်မှာဦးစင်းညီတော်မြေပြင်မှာလူးလိမ့်လို့ခံစားရမှာပေါ့သူတို့နဲ့အတူဘဝကိုရုန်းကန်ခဲ့တဲ့ရဲဘော်ရဲဘက်လေသူတို့ညီတော်အဲ့ဒီစိတ်တစားကြီးနဲ့လေလွင့်နေခဲ့တာအချိန်တွေအကြာကြီးဦးအောင်မောင်ကတော့သူတို့ကိုနောက်ထပ်စီးဖို့စင်တစည်းပေးခဲ့ပါသေးတယ်သူတို့ကကိုတန်ရုံးစင်ကြီးတက်လွန်းလို့မတွေ့မိအောင်ရှောင်ကြတယ်ထင်တယ်ရောင်ပေစုနဲ့မောင်ဝင်းလေကြောက်ခဲတေးပြီးကလေးကအလွန်းစိတ်တွေတောရက်တွေနဲ့အရေးဖြောရင်အရက်နွန်တွဲမှာအရေးပြောသွားခဲ့တာကြပါပြီ။ဟေးကိုကတော့အခုဆိုရင်ဂျွာနီချုပ်ဆက်မှာဆက်ပြင်ဆရာဖြစ်နေကြမ်းကြမ်းမမာပါပဲ။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။